ไม่ต้องไอ้ลูกกระทงบ่งเนี่ยทารอบ่เนาะโหติชู่เนี่ยเปล่าจ๋าล่ะบ่ซ้ํามาไม่อยู่ล่ะกระทงมหายีกูแม่นี่บ่ห่อแต่เลยกระทงแม่เลยสะเพิ่นมาไม่ชื่อจ๋าไม่ล่ะอูล้าฉินลูกตีล้าฉินวิทย์ตามาบ่ห่อตากูตู่หลูฉินลูกตีล้าฉินวิทย์ตาลิเมนคลิเตียวตั่วสะเพิ่นกูดิโลမျိုးซ้นลงอ่ะเลยสว่าลွယ်กูดาบ่ห่อกูดิโลမျိုးตัตติตะคู่โออิงขันพี่ย่อလူမျိုးကုသိုလ်ကောင်းမှုကိုလုပ်တယ်ဆိုတော့ပိုပြီးတော့ဘုံစရာကောင်းနေတာလေကို့ကရုံးမလို့ခေါ်တော့လေဘာဖြစ်လဲဟုတ်တယ်လေငါကရုံးမပဲဒါကသာသနာကရုံးငါတို့ကကုသိုလ်တွေအများကြီးယူပြီးရဲရဲရင်းရင်းနဲ့ကုသိုလ်တွေယူပြီးတော့ထွက်လာရဲကရုံးထုတ်ပြီးတော့ဒါကို့ဟာနဲ့ကို့ဂုံယူလိုက်သူတို့ဘာပြောပြောကို့လက်မခံဘူးဆိုရင်ဘာမှမဖြစ်ဘူးရှောက်တယ်ဟုတ်တယ်ကရုံးနဲ့ကပ်ဝတ်ရှောက်လိုက်တယ်မင်းတို့ဟာလေအရင်လူတွေတားတယ်မရှောင်းနဲ့မရှောင်းတယ်ကိုကဘာမှဖြစ်ပါဘူးဒီဇိုင်နာတွေကလည်းဒါလုတ်ပေးပါသူတို့ request လုတ်တာ ఓ အမေအာအမေရှောက်တော့ကတော့ဟဲ့မရှောင်းအောင်နော်မရှောင်းအောင်နော်ဘာဖြစ်တော့ဒါအရှိ့ကိုအရှိတိုင်းပဲလေလှရလို့ကိုကနေကိုထင်တယ်ဘာဖြစ်လဲဘာသူမှဘာပြောရမှနားမထောင်ကိုကနေကိုလှရလို့ထင်တယ်အဲ့တော့ရှောက်မယ်ဆိုပြီးအဲရှောက်လိုက်တယ်အဲ့ဒီတနေ့လုံးပထမတော့ဟိုပထမတရက်ကတော့သမင်တူးနေပေါ့နော်နောက်တရက်ကျအဲကရုံးနဲ့ပျောက်တာတော်တော်လေးတော့အဆင်ပြေသွားတယ်အဲတော့ကလေဟိုသမင်မျိုးအပူချောင်းနေနဲ့ဆွဲရလိုက်တာဒီအဲ feeling မျိုးမတော်မခံစားနိုင်ပြီးတော့ကိုယ်သမင်နေပျက်စီးသွားတော့လေရမ်းခံစားတာအဲကရုံးနဲ့ဆိုဘာမှလည်းမလုပ်နိုင်ကြတော့ဘူးလေအဲအေးသေးသေးနဲ့အဆင်ပြေသွားတာပေါ့အဲဟိုဒီတိုင်းပဲပေါ့ပေါ့ပါပါပဲကိုက makeup ပဲလင်းရတယ်သမင်နေဘာလဲသူများလို့လုံးဆရာမလို့တော့လွတ်လွတ်လပ်လပ်ပဲလိုက်သွားတယ်ဟုတ်ဟိုဟိုဟာပေါ့ဒီဇိုင်နာတွေကလည်းအဲ့လိုမျိုးပေါ့ဒီကရုံးပုံစံလေးနဲ့လိုက်တဲ့ပုံစံလေးတွေကိုသူတို့တိတိကျကျကြီးစိုက်ပြီးတော့အဲ့လိုဆင်ပြေးတာပေါ့ဟာတင်လာရှင်ဝတ္တာမေတော့အရင်နှစ်ပေါ့အရင်20လပိုင်းလောက်ကဝတ်ဖြစ်တာမေတော့ရဲ့မွေးနေ့လည်းဖြစ်တဲ့အတွက်ပေါ့နော်ပြီးတော့လည်းကို့နေနဲ့အရင်ဟိုဟာဒီတိတိကျကျလည်းမလုံးချင်ဘူးပြီးတော့လည်းကိုမိဘတွေအတွက်လည်းပေါ့ကုသိုလ်လိုချင်တယ်မေတို့အတွက်လည်းကျမချမ်းသာအောင်ပေါ့နော်အများနဲ့ဆူတောင်းကျင်တဲ့အတွက်ဒီလိုမျိုးလေးဝစ်ဖြစ်လိုက်တာပေါ့နော်အဲ့တော့ဟိုဆက်ပြီးတော့ဝစ်တဲ့အချိန်မှာခက်ခဲတာတရားထိုင်ရတာခက်ခဲတယ်ပြီးတရားကိုအဲ့လိုမျိုးနိုင်ဝက်ပြည့်အောင်ထိုင်ဖို့ဆိုတော့အရန်ကိုခက်ခဲတယ်ပေါ့နော်ဟိုဒင်နာတွေဘာကြီးကြောက်မိတော်ကညဆိုင်ဘာကြီးအဲ့လောက်ထိတိတ်ပြီးတော့မစားတော့ကိစ္စမရှိဘူးအစားအသောက်နဲ့ပတ်သက်ပြီးတော့ဒါပေမဲ့အဲ့လိုလေးပေါ့တရားထမ်းရတာဝင်းနေနဲ့နေရတာလေးတွေပြီးတော့သင်ငန်းတို့ဘာလို့အဲ့လိုမျိုးယုံရတာပြီးတော့အဲ့အချိန်ကလည်းနည်းနည်းလေးပူတယ်ပေါ့နော်အဲ့အရာလေးကခက်ခဲရှိတယ်ဒါပေမဲ့နောက်ပိုင်းကျတော့လည်းစဉ်းစားလေးရသွားပြီးတော့ပေါ့နော်တရားလည်းတော်တော်လေးတော့ထိုင်နိုင်လာတယ်ကုသိုလ်တွေလည်းအများကြီးရတာပေါ့ဟုတ်ကဲ့ရှိပါတယ်အကျေဟိုအခွင့်အရေးရရင်တော့ထပ်ပြီးတော့ဝစ်ချင်တာပေါ့ဟုတ်ကဲ့brighter နဲ့ပတ်သက်တော့မိသွားတက်ပြောလူအများကြီးနဲ့အဲ့လိုမျိုးခေါင်းဆောင်ပြီးတော့မိသွားမလုပ်ဖြစ်ဘူးကိုတက်နိုင်တက်နိုင်တလောက်မိသွားလှူဖြစ်တယ်ပေါ့နော်ဟိုဒီအနုပညာမောင်နှမရေးတဲ့ရပဲဖြစ်ဖြစ်သူတို့သွားပြီးတော့လှူမယ်ဆိုရင်မိသွားအဲ့လိုမျိုးပေါ့ကိုတက်နိုင်တလောက်လေးတွေဝိုင်းမျိုးကူပြီးတော့လှူဖြစ်တာလေးတော့များတယ်ပေါ့နော်ဟိုပြီးတော့မိသွားလည်းအဲ့လိုမျိုးကိုဒီနေ့ဘာလှူတယ်ဘာလုပ်တယ်ဆိုတာမိသွားတက်ပြော social media ပေါ်မတင်ဖြစ်ဘူးမတင်ဖြစ်ဘူးဆိုတာကိုကိုရန်ကလည်းငငအရင်တည်းကပေါ့နော်ဓာတ်ပုံရရတာတက်ပြီးတော့ဝါသနာမပေါ့လောက်တာတော့မော်တယ်ပေါ့အလှမယ်လည်းဖြစ်တယ်ဒါပေမဲ့ငငလေးတွေအဲ့လိုတက်ပြီးတော့ဝါသနာမပါဘူးဆိုတော့ပေါ့နော်အဲ့လိုမျိုးမတင်ဖြစ်တာပေါ့အဲ့တော့တချို့တွေကကြောက်လို့ brighter မလုပ်ဘူးလားပြိတ္တရီကပြောကြတယ်အဲ့ဟိုဒါပေမဲ့ကိုကလေလူလူလဲဆိုတော့ကိုတင်လိုက်လို့ကိုရဲ့အလှကိုဒါပြိတ္တရီကတွေ့ပြီးတော့တာရုခေါ်တယ်ဆိုရင်ကိုလည်းကုသိုလ်ရတယ်ပီတိဖြစ်တယ်သူတို့လည်းဒါကုသိုလ်ရတယ်လေဒါပေမဲ့အဲ့လိုမှမဟုတ်ဘဲနဲ့နမေကောင်းလို့ကျင်လို့ဒီလိုမျိုးတင်တာပါဘာညာဆိုရင်ကိုယ့်ရဲ့စိတ်ထဲမှာလည်းမကောင်းပြီးတော့သူတို့လည်းအကုသိုလ်ဖြစ်တယ်လေအဲ့ကြောင့်မလို့မိတော်ခုနောက်ပိုင်းကျတော့အဲ့လိုမျိုးမတင်ဖြစ်တော့တာပေါ့အရင်တော့ကတော့မိတော်ဒီဥစ္စာကိုလုံးမဲ့ဆိုရင်အရှင်းအောင်မကြည့်ဘဲနဲ့အဲ့လိုမျိုးလုံးဖြစ်တယ်စကားတစ်ခုပြောမဲ့ဆိုရင်လည်းအရှင်းအောင်မကြည့်ဘဲနဲ့ပြောဖြစ်တယ်ပေါ့နော်ဒါပေမဲ့အခုကျတော့ဘယ်လိုဖြစ်လဲဆိုတော့စကားတစ်ခုပြောမဲ့ဆိုရင်ဒီဥစ္စာဘသူ့ကိုထိခိုက်နိုင်တယ်လေဟိုနောက်ဦးနှစ်ဖက်ပေါ့မြန်မာစကားဆိုတာကလည်းဒီတခုံးပြောလိုက်အထိပ္ပယ်ကအမျိုးမျိုးတက်ရောက်တယ်လေအဲ့တော့အဲ့ဟာတွေကို view site ဖြစ်တာပေါ့နော်အလုပ်တခုလုပ်တော့မယ်ဆိုရင်ရောဘယ်သူ့ကိုထိခိုက်နိုင်တယ်လဲဘယ်လိုအထိပ္ပယ်များဖြစ်သွားမလဲဆိုတာမျိုးလေးပေါ့အဲ့လိုမျိုးအများကြီးတွေးဖြစ်တယ်နှစ်ခေါက်စဉ်းစားဖြစ်တာပေါ့အရင်တော့ကတစ်ခေါက်တည်းပဲစဉ်းစားတဲ့ကိစ္စတခုကိုအများနဲ့နှစ်ခေါက်သုံးခေါက်လောက်ပြန်ပြီးတော့စဉ်းကျင်သုံးသပ်ဖြစ်တာပေါ့ဟုတ်ကဲ့ပါဆက်လုပ်ပြီးတော့ပြန်ပြီးတော့ပြန်ရတာမှန်းနေပြန်
พี่ตัวเลยแต่ไม่เคยไปเลี้ยงมาแล้วคุณเอาไปอะไรแล้วว่าฟีมาแล้วฟีมาแล้วก็เนี่ยที่ไหนงั้นเนี่ยเปล่าเนี่ยเลยถ้าบอกเองเอ็งอยากมีรูทอรูไอ้ยังสูระไอ้ยังสูระเนี่ยมาเต็มพี่บุตลาดเลยตลาดอยู่ไอ้บ้านที่เรนลี่สิเลยจีไลเดจีเนี่ยกว่าไปไลเดแล้วไอ้ลุงบอกไปได้เดียวลุงอันนี้ไม่สวัสดีบาร์เลยลูกแกไม่ต้องอายุไลน์นอติมาบ่เนาะแต่แม่เล็กชิมีว่าบ้านเนี่ยลูกเยอะจังไหมครับดูว่าจะตา